ਮੈਂ ਮੀਤਾ ਤੋਂ ਬਣਿਆ ਬਣਿਆ ਉਤੇ ਦਵਾਲੇ ဒီရတယ်မဆောက်ရောက်ချီရဒေးရောက်ချီရောက်ချီသွားခလေးရကိုပါသွားလားဟုတ်လားခလေးလေးစွာမခလေးလေးလားမခလေးလေးစောက်တန်းကောင်းလေးအကြီးဆုံးစောက်တန်းကောင်းလေးရလဲပါသွားတယ်သိတယ်ထဲမှာအခုမတော်ကဘယ်နေရောက်ကြံခဲ့လဲမနေရောက်ပဲကျွန်တော်တမန်ရောက်ပဲကျွန်တော်လေအခလေးတွေရောက်မှမရလိုက်ဘူးပေါ့အော်မနေစရာလည်းမရှိဟုတ်လားအော်ကျွန်မမေရောဟုတ်လားမားရောက်ပေါ့အားလုံးပေါ့ဟုတ်လားအခုဒါဟိုစောင်းဝင်းနေတွေ့ကြ
အောင်လာလို့လူတန်းနိုင်ပဲရှိလားမရှိပါဘူးဟုတ်လားတကယ်လို့နိုင်ငံကဝင်ရောက်ပြီးတော့ကူညီပေးမယ်ကယ်ဆယ်ပေးမယ်ဆိုရင်အမညာနေကဘာပြောကြင်လဲဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့နော်ကျွန်တော်လည်းစိတ်မကောင်းပါဘူးနော်အခုလိုမေးရတာတော့စိတ်မကောင်းပါဘူးဒါပေမဲ့ဟိုဒါမှလည်းလေအားလုံးသိရမယ်နော်ကျွန်တော်ဖြေပေးတဲ့အတွက်ကျေးဇူးတင်ပါတယ်နော်